ตัวไอ้ปงเนี่ยตะบาบาปาเลยสรุปจริงๆตัวเนี่ยที่เอามาอต่นนี่ป่ะเนาะอต่นนี่ป่ะไอ้อต่นษานี่โหนึกตะคาได้นึกทําเนาะอต่นษานี่นะเว้ยไปซะบอกมาตะคาได้ညက်ป่ะเออสออต่นษาตัวเนี่ยอาชีอ่ะ39ชื่อแกอต่นอ่ะงาแล้วมาทําแม้ด้วยงาแล้วมาหนุบเลยมั้ยเออ34โอออกกะชุษาปอชุษาตะละมาไปปองแล้วสอออกกะเข้ามาไม่รู้ต้นเสร็จมาสรแล้ว40อบัวก็เลยปะคงษา40ไอ้เหล่านี้ไปไล่ตะละมาไปปองเนาะไอ้แล้วตัว39ผิดตัวงาละมานุบတော့34โหตะละมาปองเนาะ35ไอ้တော့ที่อาชีที่35ละมาเนาะทีอ่ะดีโหลาได้อาชีที่35ละมาไอ้35ละมายัดตัวได้เนี่ยมีคงมีผิดตัวเนาะคงมีผิดตัวเบ้อิงนี่เว้ยลาลาถ้าไปซ่าออกมาฉะเนี่ยจ้ะเนาะเบ้อิงนี่เว้ยลาลาดีโหลရှင်เพชรกูตะคายได้ตัดညက်လို့ไม่อยากတညလိုက်လို့ရှိရင်အပေါ်မှာယူရစတာဘယ်လောက်ယူမယ်ဘယ်လိုယူမယ်ဆိုတာမသိတော့ဖြစ်သွားမှာဆိုလို့အဲ့တော့တခါလေဂုတ်ဘုံမြင့်အရင်ယူလိုက်တယ်သူရဲ့ဂုတ်ကဘယ်လောက်ရှိလဲဂုတ်ကိုပြောပါဂုတ်ကခုနှစ်ခုနှစ်နော်ဂုတ်ကခုနှစ်ခဏလေးဘယ်လောက်ရှိလဲခါကြဘယ်လောက်လဲဟွာ14ဆိုရင်ခါကြ14ထားလိုက်ပြီနော်ဒါကအတွင်းနဲ့ရနော်ဒါမနာပဲဟောပတန်ယူမယ်ဆိုလို့ရှိရင်ပတန်နဲ့ထွေစင်နှိမ့်ဖို့ယူရဲဆိုလို့ရှိရင်အတွင်းနဲ့မှာမလှထားမယ်အလှဘက်ကလည်းပတန်ချိန်မယ်ဘာမှဒါမှထွေစင်လိမ့်လို့ရမှာအခုပိတ်ဆောက်အောင်ယူမယ်ဆိုရင်ကိုကခဲချမှာဖြစ်တဲ့အတွက်ပိတ်ဆောက်ကြတော့မလှဘက်ကနေအပေါ်တင်ညက်မယ်နော်မလှဘက်ကနေခဲချမယ်နော်အဲ့တော့သူကဘယ်လောက်ရှိလဲ14ဆိုလို့ရှိရင်ဒီမှာ14ယူလိုက်ပြီနော်ဒီနေရာလေးကနေဒီလိုခဲဆဲလိုက်ပြီနော်ဒါခါကြပြီးတော့ဂျိုင်းဘယ်လောက်ရှိတာလဲ16ဂျိုင်း16ကိုနှစ်နဲ့စားတော့8ကို40ပေါင်းတယ်နော်ရှစ်ခွေအဲ့ဒါဗာမြင်းလေရှင်မြင်းနော်ရှင်မြင်းအဲ့နှစ်ခုရဲ့တဝက်ကြီးဗာမြင်းလေရှင်ကျင်မြင်းနော်ဒီမှာရှင်ကျင်မြင်းဗာမြင်းလေးတွေတော့အဲ့လိုလေးယူလိုက်ပြီနော်ဒါလေးတွေယူလိုက်ပြီရှင်ကျင်မြင်းအဲ့အဲ့ဒီမှာဒီလိုလေးတွေယူပြီးသွားပြီဆိုလို့ရှိရင်သူကဒီမှာတက်မိုးလိုက်ထည့်မယ်နော်သူတက်မိုးလေးတွေဂုတ်တက်မိုးရှင်ကျင်တက်မိုးရှင်တော့ဘတ်တံမိုးခတ်တံမိုးလေးထည့်မယ်အဲ့တော့ तू อ่ะကိုလုံးဘတ်ဘယ်လောက်ရှိရလဲကိုလုံးဘတ်က10ခွဲ10ခွဲเนาะ10ခွဲဆိုလို့ရှိရင်ဒီမှာ10ခွဲเนาะအဲ့ဒါ6ပေါင်းလေးစထားတဲ့ဟာဟုတ်တယ်เนาะအဲရထားတဲ့ဟာ10ခွဲအဲ့ဒီ10ခွဲခုတ်ကဘယ်လောက်ရှိရလဲခုတ်ကခုနှစ်ကို10ပေါင်းเนาะဟိုမိုးလေးနှင်းခုနှစ်ဒီမှာခုနှစ်เนาะခုနှစ်ဒီမှာ तू อ่ะ11ပေါင်းလေးရှိနေမယ်ဟုတ်တယ်เนาะຕົງລະມາຊິມແດ່ນີ້ນີ້ດີໂຕລະມາຊິມແດ່ລີ້ຫັ້ນດີໂຕລະຊ່ວຍແມ່ເນາະດີໂຕດີລີ້ຫັ້ນໂຕລະມາຊင်းຖ້າແດ່ນີ້ລີ້ນະດາລີ້ນະລັ້ນໄຖມແມ່ເນາະດາກະວ່າແລ້ວໂຕຫມູຍင်းຫွာລີ້ດີໂອອີ່ຍັງປ່ຽນແຄ່ຈາມີຫັ້ນເນາະນະຄູບູ້ດະຄາແດ່ຫຽມມາເນາະຫນ້າລົວດະຄາແດ່ຫຽດຕາເນາະດາບີ້ປີ້ຍင်းດີລີ້ຫັ້ນນີ້ດີໂຕຕະລະມາແອນຕະລະມາແຕ່ແມ່ປີ້ຍင်းဒီမှာလေးတကယ်လို့ဆွဲမယ်ဟုတ်တယ်နော်ခဏအဲ့ဒါ31ဆိုတော့ဆယ်ပေါင်းနှစ်ဆိုလို့ရှိရင်ဆယ်လမနဲ့20ဆယ်လမနဲ့20နော်အဲ့တော့ဒီမှာဒါလေးဒီလိုရပြီဒါလေးဒီလိုရပြီသူ့ရဲ့တင်ကဘယ်လောက်ရှိလဲ2တင်အမောက်ဆုံးနေရာလေအဲ့ဒီစကတ်တင်မယ်လေစကတ်တင်ဒါတင်အမောက်ဆုံးနေရာ38ဆိုတော့6ပေါင်းတော့44ဆိုလေးနဲ့41ဒါဒီဓမ္မကြီးဒါဒီဟိုရင်းပုတ်ပြီနော်ခဏလေးဒါလေးကဒီလိုလေးဆွဲလိုက်နော်ဒါကမူရင်းနော်ဒါကဒီလိုဆွဲလိုက်အဲ့ဒီမှာဘာလာမလဲဆိုခါလေးမှာတေကျိုးဆွဲမယ်တင်မှာလည်းပေါ့ပေါ့လေးယူမယ်ဆိုတော့ရှင်ဒီတိုင်းနေမှာနော်ဒီဘက်ကို40လောက်ထပ်ပေါင်းမယ်ဒီနေ့ဒီလိုတက်လက်မှန်းလောက်ထပ်ပေါင်းလိုက်တယ်နော်ဒီမှာကြည့်လိုက်နော်ဒါကအရင်နဲ့အပွားကြီးမဟုတ်ဘူးလေအရင်နဲ့အချက်ကြီးမဟုတ်ဒီကနေ့ဒီလိုဆွဲမယ်ဒီမှာတရရတယ်ဟုတ်ပြီနော်အဲ့တော့သူ့ရဲ့ရှင်ချိုးထားမယ့်နေရာလေးကိုတစ်ချက်ပိုင်းမယ်ဒီလိုပြောပါဒီနားလေးမှာချိုးထားခြင်းနဲ့ချိုးထားမယ့်နေရာလေးကိုတစ်ချက်တိုင်းမယ်ဒီမှာဘယ်လောက်ရှိလဲ6လမနော်ဒါချိုးထားမယ့်နေရာလေးက6လမရှိမယ်နော်ဒီနဲ့ဒီနဲ့ကိုဘယ်လောက်ရှိလဲတစ်ချက်ကြည့်လိုက်မယ်အရှိနဲ့အနောက်နဲ့တညီလေးထဲမှာနော်တညီလေးထဲမှာဆိုရှိနေအနောက်က12လမှာရှိတာ6ထားမယ်เนาะဒီကနေ့เนาะဒီဂုတ်ကနေဒီကိုဆင်းတာ6လမှာဒီကစောစောဘယ်လောက်လဲ9ဆိုရင်နှစ်နဲ့စားလိုက်ဘယ်လောက်လဲ4ခွဲ6စား
လေးစိတ်ထပ်ပါမှာဆိုရင်အားလည်းမဟုတ်ပြီနော်ဒါကဒီပြက်ဟဲ့လားရှိပြီလားဒီပြက်ပြီးရင်ဒီနေရာမှာသူ့ရဲ့ဒီကျိုးရှိမယ်အဲ့တော့ဒီတိုင်းလေးဖြတ်ဒီတိုင်းအဲ့တော့မှကိုကဒါလေးကပခုံးကအောက်ကျနေမှာဆိုးလို့ဒါပေပါတားကျနေမှာဆိုရင်နည်းနည်းလေးထပ်တင်တယ်လားမလားနော်ကျင်မဆိုးရယ်ဆိုရင်ပြောတာနော်ဟောမကျဲဘူးဒီတိုင်းလေးပဲရတယ်ဆိုလဲရတယ်ဒီတိုင်းဒီဂျိုင်းနေရာနေဒီအောက်ကို၄စိတ်လောက်ဆင်းတယ်နော်အဲ့တိုင်းပဲရှားပြီဒီချက်တော့သူဒါကြီးတားကြီးကြသွားမှာဆိုလို့ဒီလိုလှုပ်ထားလိုက်နော်မနော်ဒါမယ်ဆိုရင်ညက်ပြီနည်းနည်းလိုရင်းကျင်မဆိုလို့အပေါ်တလမထက်တင်လိုက်တယ်နော်ဒါဒီတိုင်းလေးလည်းဝတ်လို့ရအောင်လို့မလို့လေနော်ပကတိရှင်းနဲ့ဝလို့လည်းရတယ်ဒီတိုင်းလေးလည်းဝလို့ရအောင်လို့ဒီဆိုင်အောက်ကိုလေးစိတ်ဆင်းတယ်နော်ပြီးလို့ရှင်ဒီမှာခါးနဲ့ညက်တယ်နော်ကြည်နော်မကြည်လိုက်ပါဘူးမကြည်မယ်အနားဆိုရင်ဘာနားမှမတုံဘူးဘယ်နေရာမှမတုံနော်အဲ့တော့အနားလေးကိုညက်တယ်မကြည်တယ်လို့ပြီးဒီကျန်းတော့ချင်ဒီပုံစံလေးဖြစ်နေမယ်အဲ့တော့အရှိချောင်းကိုနည်းနည်းလေးထပ်မိနော်ရှေချောင်းကိုနည်းနည်းလေးထပ်မိမယ်ရှေချမ်းတော့ချင်ကိုရအောင်လို့6စိတ်လောက်နှိမ့်လိုက်တယ်ပြီးရင်ရှေချမ်းချိုင်းလေးကိုထပ်ပြီးတော့နည်းနည်းလေးစားပေးမယ်အပေါ်က2စိတ်ဒီရှေချမ်းချိုင်းလေးကိုဒီလိုလေးလုပ်လိုက်မယ်โอเคเนาะရပါပြီအဲ့ဒါအရှိချမ်းเนาะဒါ4ချမ်းတစ်ချက်တည်းညက်တာเนาะဒါ4ချမ်းတစ်ခါတည်းအပြီးညက်တာနော်အခုဒါသဘောပေါက်လားအခုသမီးတို့ဒီဟာလေးဆိုရင်ပြန်ရရင်ဒီမှာသဘောပေါက်မလားကြည့်လိုက်ပြန်ကြည့်လိုက်နော်အခုဒီမှာသူ့ပုံစံအတိုင်းလေးအတိုင်းကိုဆွဲလိုက်တယ်ဒီခဲခဲလေးဒီတိုင်းလေးချလိုက်တယ်အောက်ကလေးကပုံမှန်တဲ့အခုတို့6ပေါင်းလေးစထားတာတဲ့နည်းနည်းလေးပဲထပ်ပြီးတော့ကားလိုက်တယ်ဒါကားကျင်တော့နော်ဒီကတော့ရှင်ကတော့အဲ6ပေါင်းလေးစထားတဲ့အတိုင်းလေးခါကျတော့ဒီကတေချိုးရှုံမှဖြစ်တဲ့အတွက်ဒီတိုင်းလေးကိုထောက်ချောက်ကားပလိုက်အတင်းထီတော့နော်နောက်တစ်ခုကသူကဒီနေရာလေးပဲနည်းနည်းရှုပ်သွားမယ်သူ့ရဲ့ဖုတ်တိုင်းသူ့ရဲ့မူရင်းတိုင်းလေးတွေဆွဲပြီးတော့တော့ဒီဖုတ်ကိုဒီနေရာနေဒီကိုဟိုငါးလက်မ6လက်မသမီးတို့တွေကလူတွေကအရင်မကွာတဲ့အတွက်ငါးလက်မ6လက်မအဲ့လောက်လေးပဲဆင်းလိုက်တယ်နော်ကြဲကြဲလေးလိုချင်တယ်ဆို6လက်မဆင်းမယ်ပိတ်မကြဲချင်ဘူးဆိုငါးလက်မ၄ခွဲလဲရတယ်၄ခွဲဆိုတော့အပေါ်မှာတအားကတ်သွားတယ်နော်လုံးဝမလှတော့ဖြစ်သွားတယ်အဲ့တော့ငါးလက်မ6လက်မအခုဒီချေကနောက်ချင်းကိုငါးလက်မထားပြီးတော့ရှေ့ချင်းကိုကြတော့6လက်မလောက်ရှိတယ်နော်ဟုတ်တယ်6လက်မမရှိတဲ့ရှိတတ်ပေါ့နော်အဲ့လောက်ချော်လိုက်အဲ့တော့အရှိချောင်းကိုဒီလိုလေးဝိုင်းလိုက်တယ်နော်တဲ့လားအရှိချောင်းကိုဒီတိုင်းလေးဝိုင်းလိုက်တယ်နော်ကြည့်ရှိချောင်းအလယ်ကောင်သားဆိုဒီလိုလေးပုံဝိုင်းထားနော်နော်ကြည့်ဒါကနောက်ချမ်းဒါကအရှိချမ်းနော်ဒါကအရှိချမ်းဒါမှ၄ဘူးတစ်ခါတည်းပုံညှက်လိုက်တာနော်ရှိချမ်းနောက်ချမ်းအကုန်လုံးတစ်ခါတည်းပုံညှက်တာ၄ချမ်းတစ်ခါတည်းပေါင်းပုံညှက်ချာဘောပေါ့တော့နော်ဒီမှာလေးရောမြင်ရလားရပြီနော်အဲ့ဒါဆိုရင်ပြီးရင်တစ်ခုဆက်လုပ်မယ်မလုပ်မလဲဆိုရင်ဒီကျိုးအခုခါကျိုးခါလေးကျိုးလေးထည့်ရမယ်ကျိုးလေးထည့်လဲဆိုရင်အောက်ကလေးကိုနည်းနည်းလေးချပြီးရောပဲထည့်ဒါလေးကဒီတိုင်းလေးဆိုလို့ရှင်တော့လေလှတယ်ဘာလို့ဆိုအဲ့ဒါဆိုရင်ဆက်ကလေးအပေါ်လေးမှာတက်သွားတယ်ရင်ဆက်ပေါ်တက်တက်ကလေးလေးလှတယ်အေးဟုတ်တယ်ကလေးဒါတေကျိုးဆွဲမဲ့နေရနော်တေကျိုးဆွဲမဲ့နေရအောင်မလှဘက်ကနေတခါတည်းမှတ်မှာဒါတေကျိုးဆွဲမဲ့နေရဒီနောက်တစ်ခါတစ်ချက်ကြည့်မယ်ဒီမှာကြည့်ဒီနောက်တစ်ချက်ကြည့်မယ်အဲ့ဒါဆိုရင်ဒီမှာနောက်ပြီးတော့ဒီအလဲကောင်လေးအလဲကောင်အတွင်းချောင်းလေးတစ်ချက်ဒီလိုတော့နော်ဒီဒါအနောက်ချမ်းအနောက်ချမ်းကိုဒါတေကျိုးဆွဲမဲ့နေရတခါလေးမှတ်တာနော်ဘာမှမခဲရင်ဆိုတဲ့အရာကိုပြောချင်တာအဲ့ဒါကိုဒီပပတ်လေးအစွေကုတ်မယ်အစွေကုတ်ကြာကြာထဲမှာဒီမှာဒီအစွေကုတ်တဲ့ထဲမှာကျိုးလေးထည့်မယ်နော်အောက်မှာအောက်သားညှက်မယ်နော်အော်ကဆဝိုင်းနေတယ်ဆဝိုင်းရုံမှာတချက်ကြည့်မယ်နော်ဒီမှာအပြက်နဲ့နော်ဒီလိုဒီလိုဟာလေးနော်ဒီတိုင်းလေးဖြစ်မယ်အဲ့တိုင်းလေးကိုအခုဒီမှာဘယ်လောက်ရှိလဲတို့ဒီအဝိုင်းကဘယ်လောက်ရှိလဲတချက်ကြည့်လိုက်ဒါအရှိရ73ရှိတယ်73ဆိုရင်ဒီအလေးကို73ထားပြီးတော့ဒီလိုချိန်လိုက်နော်ဒီလိုချိန်လိုက်နော်ရက်ကမရှိချလား73မှာ73လက်မှာအဲ့ဒါဆိုရင်အခုနာဒီမှာတော့တစ်ချက်ပြန်ကြည့်မယ်စောစောမှာ73လက်မှတ်ဒီကိုချိုးလိုက်တယ်ချိုးလဲချိုးပြဒါလေးကိုဒီလိုပြန်လှုပ်လိုက်တယ်ပြီးသွားလို့ရှိရင်အဲ့တိုင်းလေးကို
ဒီမှာစတုံးဓမ္မလေးကိုဒီလိုလေးလုပ်လိုက်မယ်เนาะအဲ့ဒါဆိုရင်တို့ဒီကဘလောက်ညံပါလဲ၅လက်မှာเนาะဟုတ်လား၅လက်မှာလေ၅လက်မှာအောက်စာလေးနဲ့ပေါ်စာလေးနဲ့ဆို၆လက်မှာထားဒီကနေဒီကို၆လက်မှာပြန်ယူမယ်အဝိုင်းရတာနော်၆လောက်မှပြန်ယူမယ်အဲ့ဒါဆိုရင်ဒါလေးကိုဒီလိုလေးညှက်လိုက်ပြီโอเคနော်ဘဝမြတ်တာမခက်ပါနဲ့အဲ့၆လောက်ဆိုဒီလိုရသွားပြီဒါလေးဆိုရင်ဒီမှာကြီးဒါဟိုအောက်ကဲဒါလေးရသွားပြီဒါမှတည်အောင်ဒီလိုလေးအဝဲတော်နေဒီလိုဖြစ်သွားနော်ဟိုအတော့နဲ့ဒီတော့ဘယ်ဟာပို့ကြိုက်အဲ့ဒါပဲ။တာလေးလည်းချိန်ပါလေ။အော်တို့တိုင်းလိုက်တာ12လောက်မှာနော်။ဟောကုတ်လေးကဟိုဘက်ဒီဘက်အချောင်း12လောက်မှာဆိုတော့တပွဲပွဲနဲ့တော့6ကျိုးတစ်ချောင်း6လောက်မှာရှိမယ်။အပေါ်မှာခြိစားကိုဘယ်လောက်ထားမလဲ။ကိုထားကျင်တယ်လောက်ထားမယ်။အပေါ်ကခြိတဲ့အစားနော်။ဒါတော့နောက်ပြီးကျတော့ကျိုးတစ်ချောင်းကိုဘယ်လောက်ရှိမလဲဆိုရင်တလက်မှာခွဲ။တလက်မှာခွဲဆိုတော့6စာ4စိတ်ထည့်လိုက်မယ်။အဝါကအပြင်မှာတလက်မှာရှိမယ်။အဲ့ဒါဆိုတော့တလက်မှာခွဲဆိုရင်ဘယ်လောက်ဖြစ်သွားမလဲ။3လောက်မှာနော်။ဟုတ်လား။ဟုတ်မှာဖြစ်မယ်လေဟုတ်တယ်ဟုတ်တယ်เนาะတခြားကို3တော့မှာဆိုလို့ရှိရင်4ချောင်းလေအခု4ချောင်းစားဆိုတော့6ချောင်းဒီမှာတချောင်းအခုဒီမှာ4ချက်လေပိတ်စ4တက်ခောက်ထားတယ်ဒါဆို4ချောင်းဖြစ်မယ်တခြားကို3တော့မှာဟုတ်တယ်เนาะတချောင်းကို3တော့မှာနဲ့ဆိုလို့ရှိရင်ဒါ4ချောင်းစားတခြားလည်းရအောင်เนาะ4ချောင်းစားရပြီသူ့ရဲ့ဟိုဟာက6တော့မှာဒီဘက်မှာကျိုးဘလောက်ယူမလဲကိုလိုချင်တော့ချိုးလေးရှိရင်ရှိသလားကိုယူလို့ရပါပြီ။ဟုတ်ပြီနော်။ဒါချိုးလေးစားလေးချောင်းစားတခါလေးရပြီနော်။ပြင်ပြီနော်။ချိုးကဒလုံးလေးလာမယ်။ဒါအဖျားလေးပဲထားလိုက်ပါဒီမှာနော်။ sorry ဒလုံးမျိုးလေး။နော်။ချိုးလေးရလေမလား။ဒါလေးချောင်းစား။ okay.ဆိုရင်ဒီမှာတစ်ခါလေးပြန်မယ်ဒီလေးချောင်းစားဒီလိုထည့်လိုက်စားကြည့်မယ်ဟိုမှာဆိုရင်တလမခွဲဒီဒီကိုတလမခွဲပြရယူတလမခွဲပြဆိုတော့တချေရတော့မတိုင်းတော့ဘူးเนาะမင်းတို့ကတော့ကိုယ်တိုင်းကကဘောနော်ကုတ်တဲ့အသားဆိုတာအဆွေမဖြစ်မှာနော်ဒီလိုအဆွေလေးဖြစ်မှာဖြစ်မှာနော်โอเคဒါပဲအနောက်ချင်းဆိုပြီးနော်ဒီမှာအနောက်ချင်းမကြီးဒါကခဏလေးပဲဒါမှအရှိချင်းဟုတ်ပြီနော်အရှိချင်းအရှိချင်းနောက်ချင်းလည်းဆက်လဲဆက်ပြီးတော့တခါတည်းဒါအောင်နာဆက်မယ်ဟာအတွန်အဲ့အတွန်လေးလည်းပြီးလည်းပြီးတော့ဂျူးနော်ကျိုးလည်းပြီးတော့အဆွေကုန်မဲ့ဟာအဲ့လိုမျိုးလေးတွေထည့်ပြီးသွားပြီဆိုတခါတည်းလက်အဲ့ဒီကပစ္စည်းတွေလုံးဝမပြောက်တော့ဘူးအဲ့ဒါအဓိကအဲ့ဒါပဲအဲ့ဒီကပစ္စည်းတွေပြောက်မှဆိုရင်ဘယ်တော့မှအလွတ်မဲ့မသိမ်းနဲ့ကျိုးချီသိမ်းမယ်တိတိချာချာလုပ်သိမ်းမယ်ဘူးဒီမှာရောရပြီဒီမှာပိုရဲပိတ်စပိုရဲပိတ်စဆိုတာမလို့မကားတခြားဟိုလုပ်ဖို့ရှိတယ်လေဒီမှာဘာလုပ်လေးလဲဘာလဲလုပ်ဖို့ရှိသေးတယ်တခါလဲတခါလဲဒီမှာကြည့်တင်းတင်းမူမူရအစားအကုန်လုံးထည့်ပြီးပြီโอเคတခါလဲတင်းတယ်နော်သမီးတို့ဒီအထွန်းနော်။နော်ဒီဆက်ညက်ကြမယ်။ပိတ်ကလန်ယူမယ်နော်။ပိတ်ကလန်ယူမယ်။ပိတ်ကိုကလန်ယူမယ်ဆိုလို့ရှိရင်ဒီတိုင်းနဲ့ယူမယ်။